ရွှေရောင်ဖိတ်ကျောင်းတော်လန်ကလေးသည်ရွာကိုကျမလွန်းနိုင်အမြဲပါသည့်လန်ကလေးဖြစ်ပါသည်လက်တန်ငိုင်းနေထူးထူးထောင်ထောင်နှင့်အယိုးပြိုင်ပြိုင်ထနေသောလက်ပံမင်အုပ်ကြီးမှမော်ဒန်ပတိကတစ်ချက်လိုအဝေးကလေးကပင်လမ်းမြင်နေရသည်ရှူကြီးဟောက်ဘက်ကိုဖြတ်ကူးထားသောချောင်းကူးဥဒရာကလေးနှင့်တရရိုင်းမင်ကြီးတို့ကဘီမာဘက်တွင်တဘာဝပတိကတစ်ချက်ကိုဖန်ဆင်းထားပြန်သည်ဒီတော့ရကြောင်းနဲ့ကြောင်းကတော့ရွာနဲ့မိုင်ဝက်ကြောကြောဝေးတော့ကြောင်းလူအသွားလာနေသည်အေးစိတ်တိတ်ဆိတ်တော့ကြောင်းကြီးငတ်တာရကာတို့ဤညူးညူးညံညံမိတန်ကလေးများကိုစိတ်ကြည်နူးပွေရာကြားနေရတတ်သည်ရှူကြီးနဲ့ကြောင်းညာကတစ်ပင်အုပ်အုပ်ဆိုင်ဆိုင်မြိုင်နေတော့ဒီတော်လန်ကလေးကိုရောက်တိုင်းအဖေကိုကျမအမဲသတိတရလွမ်းလာပါသည်ရွှေရောင်ဖိတ်ကြောင်းမှာအဖေကိုရင်ဝက်ခဲ့တော့ကြောင်းဖြစ်သည်အဖေတွင်မွေးချင်းမောင်နှမမရှိတဦးတည်းတော့သားဖြစ်သည်ဖေးမိဘနှစ်ပါးဖြစ်ကြသောအဖဦးတင်နှင့်အမေကြီးဒေါခင်တို့သည်တောင်သူများမဟုတ်ကြပါကျမတို့အဘိုးအဘွားများဖြစ်ကြသည့်ဘိုးအောင်မင်းနှင့်ဘွားနှမယ်ဘိုးရန်ဝေးနှင့်ဘွားဆန်ပေါ်တို့မှဟိုးရှိကလေးကအညာဆန်လေးကြီးများဖြင့်အပတ်မွေးဝမ်းကြောင်းပြုခဲ့ကြသူများဖြစ်သည်အဖတင်နှင့်အမေကြီးခင်တို့မှလည်းလေးတကြီးများဖြစ်ခဲ့ကြသည်လေးတစ်ခေါက်ထွက်တော်မီဆိုလျင်တကူရင်အဖေကိုကြောင်းမှပဲကြောင်းအိတ်ကြောင်းသားအနှံထားကြရသည်ကျွန်းတက်တာကလေးတဲ့အဝတ်စားပစ္စည်းပစ္စည်းကလေးများထဲကရွက်၍တားကိုရင်ကိုကြောင်းလာပို့တိုင်းအပြန်မှာဒီတော့ကလေးတဲ့တွင်အဖနဲ့အမေကြီးတို့ငိုခဲ့ကြတဲ့လေကြီးတစ်ခေါက်ထွက်သွားတိုင်းလချီကြရတော့မိဘနှစ်ပါးကိုမျှော်ရင်းလွှမ်းရင်းဖြင့်ဖုံးတော်ကြီးမသိအောင်ဒီတော့ကလေးတဲ့လာပြီးသင်္ကန်းကိုမျက်နှာအုပ်ခါကိုရင်ကလေးကလည်းငိုကြွေးကြရတဲ့ဒီတော့လန်ကလေးတဲ့ချိုးကိတ်ဝင်လိုက်လျင်ပင်ကျမမျက်ဝန်းမှမျက်ရည်များရေဝဲလာပါတော့သည်ကျမတို့ကိုခွဲခွာသွားကြပြီဖြစ်သောတီတာအမိတာဖာ၃ယောက်ဤဘဝပုံရိပ်တွေကကျမအသည်နှလုံးမှာဝင်ရောက်ခိုတွယ်လာကြသည်အဖတင်ကိုတော့ကျမမမိလိုက်ပါအဖေပစင်းတက်မြင့်နဲ့လေတစ်ခေါက်အပြန်တွင်ဆုံးပါသွားကြရရှာသည်ပစင်းတက်မြင့်တာကိုရင်ကြီးကလူဝဲလဲ၍မအေအူကြီးကိုလေထော့ကျူတော့သည်အဖေနဲ့အမိအကြောင်းပါပြီးမြို့တွင်အခြေတလိုက်ကြသောအခါအမေကြီးခင်ကကျမတို့နဲ့အတူလိုက်နေသည်လေကြီးနဲ့ဆင်အိုးများတင်းပြီးဆက်နှပွဲသေးတဲ့ဘဝဖြင့်အမေကြီးကဘဝကိုမောင်းနေငယ်သေးသည်မလိုက်နဲ့ပန်းအိမ်ဖျားပွဲအပြန်မှာအမေကြီးကားပေါ်မှာလိမ့်ကြကခြိကျိုးသွားတော့မှနားတော့ဤလူတစ်ယောက်ကပွေ့တင်ပွေ့ချလှုပ်ပေးပါမှသွားနိုင်လာနိုင်သောအမေကြီးကသူမသေးခင်လေတစ်ခေါက်လောက်လိုက်ချင်သေးတယ်ဟုပူသားသဖြင့်အဖေကခေါ်သွားကြရ၏ဇနီးမောင်နှင်းနှစ်ဦးငယ်စဉ်ကတည်းကအယောလီမြစ်ကြီးလဲဆုံချီဆန်ချီဘွားတွေကိုမတေခင်ခံစားသွားခြင်းဟန်တူပါသည်ရေလမ်းမှာအမေကြီးဖျားပြီးအညာတီဟာတော်ဖျားအနီလေဆုံရင်ဆုံးချပါသည်လေနှစ်ဆွေလေနှစ်ဆုံးသည့်ဘဝများအဖေကငါမအဖေကလဲလမ်းမှာဆုံးပြီးရွာကိုအလောင်းတည်လာခဲ့ရတယ်အမေကလဲဒီလိုပဲကန့်ညင်းတူလိုက်ကြပုံများငါတသက်တော့ရေလမ်းမှာအသက်မဆုံးညင်ပါဘူးကွယ်ဟုပြောဘူးသည်အမေကြီးခင်ဆုံးတော့ကျမသည်တတရာရန်စာမွေးဖြစ်ပြီးရွာမှာရောက်နေသည့်အချိန်ဖြစ်သည်အမေကြီးအလောင်းကိုရွာပြန်တည်လာခဲ့ပြီးရွာတောင်မြတ်မှာတဲကြီးထုတ်ကထားခဲ့ပုံကိုကျမမှတ်မိနေသေးသည်ကျမတို့မောင်နှမဒရေကအမေကြီးကိုတည်သည်ဟုမသိအမေကြီးအိတ်နေတာလို့ပဲထင်သည်တဲကြီးတဲ့တွင်အောင်းလင်းဓမီကြီးတုံလုံးထိန်နေအောင်ထွန်းထားသည်ထုံမီအောင်အောက်တွင်ပြေးလွှတ်ဆော့ကသားရင်ကျမတို့ဖနက်ကလေးတွေပျောက်မီဆိုသဖြင့်အမေကြီးအလောင်းစင်ပေါ်တင်၍အမေကြီးကိုအထားကြသည်ဒါကိုအဖေသိတော့ကြွကြွပါငိုရှာပါသည်အမေမြေးတွေကဖနက်ပျောက်မှာဆိုးလို့ရဗျာကြည်ထားလိုက်ပါဦးအဖေငိုတော့မှကျမတို့လည်းလိုက်ငိုကြကြသည်အဲ့ဒီနှစ်ကကျမတို့ရွာမှာအလူကြီးပေးမီနှစ်ဖြစ်သည်အမေကြီးကတပိုးရဲလာတွင်ဆုံး၍ကျမတို့အလူကတပေါင်းလာတွင်ဖြစ်ပါသည်မြေးတွေလူဖို့အဖေနဲ့တားမီနှစ်ယောက်တကြိတ်ကြိတ်တိုင်းမင်းကတစ်နှစ်လောက်စူဆောင်းခဲ့ကြသည်ကျမတို့လှေကြီးအောက်ပြီးအောက်ရွာရောက်ရင်းဆန်နှင့်ငပိငချော့စားမြတင်လာခဲ့ပြီးအထက်ညာသူဆန်ရလျင်ငချင်းသိမ့်မီဆင်အိုးကအစ6လက်မှတင်းနှုံးပဲလော်ထင်းချောင်းများအစုံနိုင်တဲ့လောက်တင်ကရွာကိုအနှံထားခဲ့ကြသည်ကျမတို့လူတော့အားလုံးအစင်နှင့်ပြေဆုံးနေပါပြီသို့တော်အမေကြီးခင်များမြေးတွေတင်ကန်းစီရကိုမြင်ဝင်ရမတော်ရှာခဲ့ပါတရက်ပင်ကြီးတွေကအိုမှတီးလိုက်တာတော့
တရက်ပင်အုပ်ကြီးအောက်တွင်ကျမတို့သားမိခဏထိုင်ကနားလိုက်ကြသည်တလန်းလုံးချွေးပြိုက်ပြိုက်ဆူလာသည်မြတကယ်ကိုအဲကွန်ခန်းထဲဝင်လိုက်ရသလိုအေးဆိုင်သွားတော့၏ငတ်စားသောလေးကြီးတရက်ကင်းကလေးတွေကမြေပေါ်မွှားစာကျဲနေသည်အတော်ကလေးနေလို့နွားချောင်းသားတွေဒီအနားရောက်လာကြလျင်တရက်ကင်းတွေကိုကောက်ကြမည်ဒီလိုအချိန်မှာတရက်ကင်းကလေးတွေကိုရသည်မြတကောက်ယူဆူသောအချောက်လန်းထားပါမှအေယာဝတီမြင့်ရေဝင်းချင်းရွာကလေးတခင်ပြောက်ချိန်တွင်ရေကြီးကဟင်းချက်เสียတမယ်ရမည်မဟုတ်လားတခေါ်လောက်အဝေးမှာအဖေကိုဝင်ဝက်ခဲ့တော့ចောင်းကြီးအိုအိုကိုကျမတို့လှမ်းမြင်နေကြရပါသည်အဖေเสียဖုံးတော်ကြီးဦးအိန်နာစရိယာကတော့ကျမတို့ငယ်စဉ်ကလေးကပင်ပြန်လွန်တော်မူသွားခဲ့ပါသည်ယခုလက်ရှိចောင်းထိုင်ဆရာတော်မှာအဖေနှင့်ចောင်းနေပါဆရာတော်ဦးနန္နာဝန်ဖြစ်သည်ကျမတို့ရွာကတော့ဦးစင်တင်ရွှေဟူသာနှုတ်ကြိုးနေကြပါသည်ဟိုတုန်းတစ်ချိန်ကကြေးရွာများတွင်ဖုံးတော်ကြီးသည်ပညာရေးကိုသာအာကိုအာထပြုနေရသည်မို့တကြောင်နှင့်တကြောင်ကလည်းအပြန့်အဆိုင်တင်ကြားပေးကြသည်ရွာထဲတွင်လည်းသူ့ကြောင်ကသာသည်ငါကြောင်ကပညာပိုတက်သည်ဆက်သဖြင့်ကြောင်ချင်းပြိုင်နေတတ်ကြသည်ကိုရင်ချင်းကြောင်သားချင်းကလည်းဆွန်ခန့်ရင်ရေခဲရင်ထင်းခွေရင်တက်ကြပုတ်ကြနေစကားပြားဝါသနာပါသောဦးစင်များကလည်းတကြောင်ကိုတကြောင်စာချူးဆက်ဆက်များဖြင့်လှမ်းဆောင်ရချိတ်ကြသည်သည်ကိုကြောင်ကကိုရင်ចောင်းသားများကိုပင်စာချူးနှင့်ဆုံးမတတ်ကြပါသည်ငါတို့ဖုံးကြီးကစားလိုက်ပြင်းတဲ့လူတွေကိုရိုးရိုးမခေါ်ဘူးရှေ့ကအခန်းကလေးထဲ့ခေါ်တာညီတို့အဖကိုဘူထွေးကိုပြင်းကြီးမှိုင်ငေးမောင်ဘူထွေးတဲ့ကိုဘကြိုင်ကြတော့ခိုးကက်ပြင်းမှိုင်မောင်ဘကြိုင်နဲ့အခုဦးစင်တင်ရွှေကိုတော့ပပတီတီမောင်တင်ရွှေတဲ့အဖေကြတော့ရောဟမ်အဖေကြတော့ဘူရကဘူခင်မောင်ညိုးဟိုးတဲ့ဟာဟာဟာအဖေဒီလိုပြောတိုင်းအမေကမျက်ဆောင်ထိုးရပါသည်အမေမှုတ်ပောင်တော့အခိုတကားအခိုကိုမောင်ညိုးပါအဖေနဲ့အမေတကြောင်စီမို့ပြိုင်ပများဖြစ်ခဲ့ဘူးသည်အမေကအဖေကိုအနံ့ယူလိုတိုင်းဦးစင်ဆန်ညွန့်တပည့်ဟုဆိုကအနံ့ယူတတ်သည်ငါတို့အကြောင်းကဆရာလေးကိုရကျော်တင်းတဲ့ကြောင်လောကရက်စာတက်တယ်သူတို့ကဥသိန်းဆန်ညွန့်တပည့်တွေလေဥသိန်းဆန်ညွန့်မှာဆရာတော်ဥအိန်နာဤလက်ထောက်ခံနေဥပဇင်းဖြစ်သည်ကျောင်းအတွက်လိုအပ်သောပစ္စည်းပစ္စယအဝယ်ချမ်းကိစ္စများပေါ်ပေါက်လည်လျင်ဆရာတော်ကဥသိန်းဆန်ညွန့်ကိုမြို့သို့လွတ်တက်သည်ဥသိန်းဆန်ညွန့်ကလည်းမြို့သို့သွားရမည်ဆိုလျင်ခါရကေမတုခင်ကရားတယ်လို့တွန့်ညင်နေသူဟုအဖေကပြောပါသည်သူကမြို့ကိုအသွားလာအရောက်ပေါက်များသူဖြစ်၍တိုင်းရေးပြေးကအစမြို့ဘဟုတ္တရများကိုသူစီကတဆင့်ပြန်ကြရသည်ဆို၏မြို့သူတွားရင်လာရင်ဖြင့်ဦးစင်ဆန်ညုံကအင်္ဂလိပ်ခဏန်းများကိုမှတ်သားလာခဲ့သည်သူစိတ်ထက်တွင်တစ်ဆိုရင်ဒီကောင်တွေကဒီလိုရေးတာနှစ်ဆိုရင်ဒီလိုရေးတာဆက်သဖြင့်ကိုယူလာခဲ့ပြီးရွာကျောင်းတွင်ပြန်တင်သည်1 2 3ရဲ့လို့တော့ဦးစင်ဆန်ညုံကအတန်မထွက်တတ်ပါကဲကိုရင်တွေចောင်းသားတွေမင်းတို့ကိုဦးစင်းအင်္ဂလိပ်စာသင်ပေးမယ်တေချာဂယုစိုက်ကြတခြားចောင်းတွေထံငါတို့ចောင်းကတာပြီလို့မှတ်လိုက်ကြပြီရောမြို့ကပြန်ရောက်ရောက်ချင်းဦးစင်းဆန်ညွန့်ကအင်္ဂလိပ်စာသင်ပေးမိဆိုတော့အခါအဖေတို့တွေကဦးစင်းဆန်ညွန့်ကိုတန်တော်ငေးကြည့်နေကြသည်ဆို၏ဦးစင်းဆန်ညွန့်ကမြေပြူခဲဖြင့်တရက်သားသင်မုံမော်တွင်ဒုတ်ချောင်းတစ်ချောင်းချစ်လိုက်သည်ကဲလိုက်ဆိုကြကလားတက်ကျမတို့ရွာကလူတွေကအင်္ဂလိပ်ကိုကလားဟုသုံးကြပါသည်။ကိုရင်တွေចောင်းသားတွေကဖျားပေါ်တွင်ဒရောင်ဖြင့်ထောက်ခါဥသိန်းဆန်ညွန့်တင်းသည့်အတိုင်းလိုက်ဆိုကြရသည်။ကလား1ကလား2ကလား3ကလား3ကလား3ကလား10တို့အရောက်တွင်ဥသိန်းဆန်ညွန့်၏သင်ခန်းစာမှာရက်သွားပါသည်။ကလား1မှကလား10အထိသည်ဥသိန်းဆန်ညွန့်၏အင်္ဂလိပ်စာအပိုင်းကဏ္ဍပဲဖြစ်၏။နောက်ထပ်လည်းသင်ခန်းစာမတူဒါကိုပဲထက်ခါထက်ခါကြော့ကကြော့ကတင်ပေးခြင်းဖြင့်ရွှေရောင်ဘိတ်ကျောင်းကအင်္ဂလိပ်စာတက်တယ်ဖြစ်ကုန်တော့ဤရဲစရာပြောရအောင်မယ်အခုတောင်ရက်ကမိနုယောက်ျားကိုဘူးတွယ်ကြီးပေါ့ဗျာဦးစင်းကရှေ့ကစားချသူကနောက်ကနေငိုက်နေတာအဲ့ဒါဦးစင်းကကလားလေးဆိုတဲ့ဟာကိုသူကရောင်နေပြီကလားကြီးလို့တွန်းဆိုလို့ဦးစင်းကနတဲ့ပိတ်ရိုက်တော့တာပဲဦးစင်းဆန်ညုံဤအင်္ဂလိပ်စာသင်ခန်းစာသည်ဆရာလေးကိုရကျော်ရွာကိုရောက်လာတော့မှရှင်းသွားတော့သည်တလျှောက်လုံးရွှေအောင်ဖိတ်ចောင်းသားတွေကအင်္ဂလိပ်စာတတ်တယ်ဆိုပြီးလူစွာလှုပ်လာလိုက်ကြတာငါတို့ဆရာလေးက
1 2 3တင်ချလိုက်တော့သွားတာပဲအမေဤ1 2 3အတန်အတွက်ကိုကျမရဲမိလိုက်သေးတော့ဤယခုထပ်တိုင်လဲကျမတို့ရွာတွင်ကလား1ကလား2တွေရှိသေးသည်ဘလို့ပဲဖြစ်ဖြစ်ကျမတို့ရွာကလေးသည်သူတစ်ပါးလက်အောင်မှာခင်နောက်ကြမခံခဲ့တာကိုကျမကြံဖန်ခွန်ယူမိပါသည်ခဏအချိန်မှာတော့ဆရာလေးရောဦးစင်းဆန်ညွန့်တို့ပါမရှိကြတော့ပါရှေးအောင်ဖိတ်ကျောင်းဝင်းအတွင်းသို့ဝင်လိုက်တော့အခါပန်းရနံ့တွေကကြိုင်လောင်နေပါသည်ဒီပန်းရနံ့ကနှင်းစီစပယ်စက်တိပန်းရနံ့မျိုးမဟုတ်ကျောင်းဝင်းထဲတွင်အုတ်အုတ်ဆိုင်ဆိုင်ဝေးစားနေသောတရက်ပွင့်မယန်းပွင့်ခံပွင့်စက်တိတစ်ပွင့်ကြီးရနံ့များဖြစ်သည်ကျောင်းအဝင်းသားပိန်းနေပင်ကြီးအောက်တွင်လှေကလေးနှစီမှောက်ထားသည်ထိုလက်လော်လှေကလေးနှစီမှာမြေကြီးကြီးသောအခါတွင်ရွာထဲသို့ဆုံးကန်ထွက်ရာဆုံးကန်လေးကလေးများဖြစ်သည်ရေကြီးချိန်တွင်ကျမတို့တရွာလုံးမြေပြင်ကိုမမြင်ရတော့ဘဲရေပြင်ကြီးဖြစ်သွားတတ်ပါသည်ဒီလိုအခါမျိုးတွင်ပိန်ကိုနောဆာချင်းများဖြင့်တရွာတရွာတိမ့်တိမ့်ကူလူသွားလာရကြသည်မှလည်းပြောစရာကောင်းလာသည်တော်ယုံတိုင်ယုံကိုရတဲ့တင်ဆိုရင်တော့လက်ပစ်ကူသွားလိုက်ကြသည်သာကိုညုံမောင်မဟုတ်လားပြုတ်ကိုညုံမောင်ခလန်းလန်းတွင်ပစိုးကြီးခေါင်းပေါ်တပိုင်းအုပ်ခါနောက်ပြန်စီး၍တပိုင်းကိုကြောပေါ်ဖြန့်ချထားသောတပြက်စီးလဲနေသည့်လူကြီးတယောက်ကိုအမေကအပန်လန်းပြူလိုက်သည်အပားနက်နက်ပူပူကွက်ကွက်ခင်တူတူနှင့်ဘာကြီးညုံမောင်ကတပြက်စီးကြီးကိုကင်ပြီးကျမတို့စီရှောက်လာပါသည်အနာရောက်တော့မျက်ခုံးမွေးဖြူဖြူပေါ်ကိုလောက်ဝါးကလေးအုပ်ခါကြည့်ရှာသည်အဲ့ဗျာမမြတင်လို့မဟုတ်လားဟုတ်ပါတော့မမိသားပဲမမိတာဘောဗျကို့ဆရာကတော့ပဲဟာဒါမထုလားဟုတ်ကဲ့ဘာကြီးညုံမောင်ဘာကြီးညုံမောင်ကအံ့ဩသွားတယ်လို့ကိုကိုနောက်သူလှန့်နေပြီအာမေလေးပြလိုက်သေးသည်အာထွားလိုက်တဲ့မိန်းကလေးညီးကိုငါကဂါကရာလေးကနဲ့ပဲမျက်စီတွေမြင်နေတာอืมဟုတ်တာပဲငါတို့အသက်တွေတောင်ကြီးနေကမင်းပဲဘာကြီးညုံမောင်ကဟိုတုန်းကဖေလေးကြီးဘော်တွင်လေထိုးလိုက်ခဲ့သည်လေထိုးသားဤအဖေနဲ့အတူအညာဆန်လိုက်အောက်ဆန်လိုက်နဲ့မခွဲမခွာရှိခဲ့သောအဖေဤညာလက်ယုံကြီးရေစံလေးစံကိုအန်တုကထိုးဝါဖြင့်ပခုံးမှထောက်၍လေကြီးလိုရာခရီးရောက်စေခဲ့သောလုတ်သားကောင်းကြီးဖြစ်သည်ကျမတို့စင်အိုရောင်းဝယ်လုတ်တော့လေပစိုးစုပ်ကိုပခုံးမှခု၍ရာဝင်အိုးကြီးတွေရာ90ဝင်အိုးကြီးတွေကိုထမ်းငယ်ပိုးခဲ့ပုံကိုလည်းကျမမှတ်မိနေသေးသည်သူကအဖေကိုငယ်စဉ်ကတည်းကဆရာညိုဟုခေါ်ပါသည်ဒီဆရာတပည့်လက်တွဲပြီးကျမတို့မောင်နှမတို့တွေကိုလှုပ်ကြွေးသမှုပြုခဲ့သည်ကောဘာကြီးညို့မောင်ចောင်းมาပဲနေတာလားအေးပေါ်ဟာလူအိုတော့ចောင်းဆိုသလိုပေါ့တတလုံးသားကြွေးမှုမရကြွေးမှုနဲ့ချိန်ကုန်ခဲ့တာဒီရွယ်အထီတော့မိုက်မနေရတော့ပါဘူးငါတူမရဲ့ရတဲ့တမကုသူကလေးစူရင်းဆောင်ရင်းចောင်းထမင်းចောင်းဟင်းကလေးနဲ့ဘဝကူးယုံပေါ်ညို့ညစ်ចန်းချနေတော့မျက်နာပြင်ပေါ်တွင်မဲ့သီးနဲ့နဲ့ကြီးတွေဟိုတလုံးဒီတလုံးကတဆက်ဆက်တုံခါနေသည်ကျမငငယ်ကဒီမဲ့တီကြီးတွေကိုဆွဲဆွဲစိတ်ကြည့်ခဲ့ဘူးဒီကျမစိတ်လိုက်တိုင်းဟဲ့ကောင်မလေးနာသဟဟုဆိုကနာကျင်ပုံမျိုးလှန့်ပြလိုက်ရင်ကျမကသဘောကျနေတော့ပါဒီကျမကိုငယ်စဉ်တောင်းကြီးဘဝကထိုင်းငယ်ကြောင်းငယ်သောကျေသူကမသေးလားပါကျမကဘာကြီးညုံမောင်ကိုငွေတစ်ထောင်ကတော့လိုက်ပါဒီဘာကြီးတော့ဟာကျမလှမ်းပေးလိုက်တော့ငွေတစ်ထောင်နံကိုကိုင်းကြည့်ရင်ဘာကြီးညုံမောင်ကအလန့်တကြားမေးပါဒီဒါတထောင်နဲ့လေဘာကြီးညုံမောင်ရဲ့ဘာကြီးတုံးမှုပေါ့ဒါပိုက်ဆိုင်လားဟုတ်တယ်လေအာငါမတုံးတတ်ပါဘူးမထူရအကျွေးရှိအကျွေးပေးခဲ့ပါဘာကြီးညုံမောင်ကကျမလက်ထဲကိုတထောင်နဲ့ဇွပြန်ထည့်သည်ကျမလည်းပိုက်ဆိုင်အိတ်ထဲကရာတန်း90တန်း100တန်းကလေးတွေကိုတထောင်ပြည့်အောင်စုပြီးပေးလိုက်ရတော့ဤကျမက900တန်းပေးရင်လေဘာကြီးညုံမောင်တုံးတတ်မည်မဟုတ်ပါပြောရင်ယုံရမရှိတော်တို့ကျုပ်တို့ခေတုံးကလို့အကျွေးခေအနောက်ခေမဟုတ်တော့ဘူးကိုညုံမောင်ရဲ့အခုခေကရာရန်ကိုအသေးဆုံးတုံးနေကြတဲ့ခေရဲ့အမေကဝင်ပြောတော့ဘာကြီးညုံမောင်ကအတိတ်ကိုဖျက်ကနေသတိရလိုက်ဟန်တူပါသည်မုံရင်နေသောမျက်လုံးကလေးမေ့ဆင်သွားသည်ခမရမှတ်မိသေးလားမမြတ်တင်မူးစိမဆေအနောက်တွေနှစ်ပိတ်တာဝင်ဆင်အိုးကလေးတွေထဲ့ထားတာဆင်အိုးရောင်းတဲ့အထက်ပါသွားလို့လိုက်လိုက်ရတဲ့စူသားများဟုတ်ပါတော့အဲ့ဒီတော့ကနှစ်ပိတ်တောင်ဝင်ဆင်အိုးကလေးတွေကအနှုတ်ကရွှေဝဲလောက်တယ်ရဲ့အမေနဲ့ဘာကြီးညုံမောင်တို့ရှေးအောင်နှောင်းပြစ်တွေကိုအချီအချပြောနေစဉ်တွင်ကိုရင်ကလေးတစ်ပါးနဲ့ចောင်းသားကလေးနှစ်ယောက်ဆွန့်ခံပြန်လာကြသည်ကိုရင်ကတပိတ်ကိုပွေ့ចောင်းသားကလေးတွေကပြက်ဆိုင်ထမ်းလာသည်
ဆွန့်ခံဝင်ငိမ့်အောင်ရောက်ပြီကောဆရာတော်ရှိလားရှိတယ်ရှိတယ်လာလာကျောင်းပေါ်တက်ကြဘာကြီးညုံမောင်ကပိန်းနေပင်တွင်တပြက်စီမိထောင်ထားခဲ့ပြီးခါကြီးကုန်းကုန်းနဲ့ရှေ့ကသွားသည်ကျောင်းကြီးမှာရှေးကျောင်းကြီးပြီးပြီးလှေကားကြီးနှစ်ဆင်းပြိုင်နဲ့ကြဲကြဲပြန့်ပြန့်ရှိလာသည်သို့တော့ဟိုတုန်းတစ်ချိန်ကလိုစာတင်သားတွေမရှိကြတော့ပါဆရာတော်ကကျမတို့ကိုမြင်တော့အံ့ဩဝမ်းသာဖြစ်သွားသည်ဆရာတော်ကိုဝတ္ထုပစ္စည်းများကက်လူလိုက်ကြပြီးကျမတို့သားအမိရင်ရွေးဖွဲထိုင်တောက်ကြသည်ဦးစင်တင်ရွှေဆရာတော်ကျောင်းကတော့တိတ်ရှားပါလှပုံမရပါတော့ရကြောင်စူးတော်လဲအရှိဇလကုံးရွာနဲ့လဲနီးတီမို့နေရဆုံးကိုဆိုင်းရတော့ကြောင်ဖြစ်မိညီအဖေနဲ့ငါနဲ့ကကျောင်းနေပဲဒါပေမဲ့သူကကြီးတယ်ကိုရင်ညိုတို့ကိုရင်ကြီးတွေကငါတို့ကိုကိုရင်လေးတွေကိုစားချရတာလေဟောဒီကျောင်းကပြင်းကကျမ်းပေါက်တွေ့လားအဲ့ဒါညီအဖေတို့ကိုပူထွေးတို့ကျောင်းပေါ်တွေ့တက်ကြတဲ့နေရပေါ်ဖုံးကြီးကဖျားပွဲကပြန်လာတော့ဆွန်းလောင်းလိုက်တဲ့မုံနှောင်းကြီးဒီနာချထားတာလေအဲ့ဒါကိုဘူးထွေးကအောက်ကနေပခုံးခံပေးပြီးညီအဖေကသူ့ပေါ်တက်ပြီးကျမ်းပေါက်ကနေလက်ရှူပြီးမုံတောင်းလှမ်းလိုက်တာဖုံးကြီးကမြင်တော့လက်ကိုချိန်နဲ့ရိုက်ချလာလေဦးစင်တင်ရွှေကအဖေငယ်ဘွားကိုပြောပြနေသည်ငယ်စဉ်ကအဖေနဲ့အတူစာတင်ခဲ့ကြပုံကစားခဲ့ကြပုံတွေဇွန်ခံထွက်ခဲ့ကြပုံတွေပြောမဆုံးတော့တောင်းကျက်သည့်ခမ်းမပေါက်တွင်ဘာကြီးညုံမောင်နဲ့ကိုရင်ចောင်းသားကလေးတွေကစွန့်မွဲ့ပြင်နေကြပြီ။ကဲဦးစင်လဲစွန့်စားရအောင်မမဟုတ်လားဖေ။တပည့်တော်တို့တောင်ဖက်ចောင်းကူးလိုက်အောင်မယ်။အပြန်နေပူမိမှဆိုးလို့။အေးအေးအော်နေအောင်နေအောင်။ညီအဖေလူထားခဲ့တဲ့မောင်ကြီးပြရအောင်မယ်။ဦးစင်တင်ရှိကကျမတို့သားမီးကိုသူ့ចောင်းကန်းကလေးတွေခေါ်သွားခဲ့ပါသည်။ចောင်းထုတ်တန်းတွင်ဆွဲထားသောជីမောင်ကြီးကသဘောတစ်ချက်စာလောက်ရှိသည်။ជីညီတွေတက်ခါမဲနံ့နေသည်။ဒီမောင်ကြီးကတပည့်တော်တို့မြင်းညံမှာစက္ကန့်ထလိုက်ဆွဲကြတော့ကအကျွေးနဲ့တင်းလိုက်ရတဲ့မောင်ကြီးဖျားမြင်းညံကကိုကျော်တန်းဆက်လေသူကဇက်တာထောင်းတာရုပ်ကလည်းမရှိငဲကောင်ကလည်းမရှိဆိုတော့မင်းသားငဲကလေးနှစ်ယောက်မွေးသားထားရတာဇက်လာငါရင်သူ့ရုပ်ထုတ်မပြောင်းဘူးမင်းသားလေးနဲ့လည်းထုတ်ထုတ်ပြရတာအဲ့ဒါဇက်ကောင်ကွဲတော့တပည့်တော်တို့အကျွေးမကြည်တာနဲ့ဆိုင်းပစ္စည်းတွေတင်းလိုက်ရတာလေဒီမောင်ကြီးကိုတော့သူ့ကြောင့်လှူပေးရသည်ဆိုလို့လှူလိုက်ကြတာဖေရအမေကကြေးမောင်းကြီးရာဇဝင်ကိုရှင်းပြသည်ဦးစင်တင်ရွှေကလည်းဒီမောင်းကြီးကိုလှေပြိုင်မွဲတွေမှာတုံးငယ်ကြောင်ပြောပါသည်ကျုပ်တို့เจ้าကပြည့်ချစ်ကြီးလှေလော်တက်ကျင်ပြီဆိုရင်ဒီမောင်းကြီးဒူဟူဟူနဲ့ထုရတာမောင်းကြီးရောက်လာပြီးမှကျုပ်တို့ပြည့်ချစ်ကြီးစက်တိုက်နိုင်တာမြင်းညံတနေလုံးနာမည်ကိုဟိမ့်ဟိမ့်ထသွားတော့တာလေအခုတော့ပြည့်ချစ်ပြိုင်လေကြီးကျမတို့ရွာမှာမရှိတော့ပါအချိန်အဝါကြီးလာတော့ပြည့်ချစ်သည်ကံတော်ကြီးရေမှာပျော်နေခဲ့ရပြီဦးစင်တင်ရွှေကမောင်းတုတ်ကြီးကိုယူပြီးမောင်းကြီးကိုထုပြတော့ကျမမျက်ရည်ချမိပါသည်အဖေနဲ့တကွာအချိန်ကသတိရလွမ်းဆုပ်ဖွဲရတို့ကျမရင်ထဲတိုးဝင်လာခဲ့သည်မောင်းကြီးထုလိုက်တဲ့ကကျမနှလုံးသားထဲတွင်ပဲ့တင်ထက်လျက်ရှိပါသည်ဆရာတော်ကိုဥချပြီးကျောင်းဝင်နဲ့ပတ်ကြည့်ကြသည်ရွှေရောင်ဖိတ်ကျောင်းကြီးကတော့တစ်တီဝါကြီးပေါ်သဖြင့်အရေးအာဝတာကောင်းသည်ရေရင်းကလေးနဲ့ကိုညံကလေးကလည်းစူပြေအေးမြနေသည်ကျောင်းအရှိဘက်တကြံဖျားကိုရောက်ပြန်တော့ကျမမိဘများလှူဒန်းထားသောဖျားမုတ်ဝါမှစာကိုဖတ်ကြည့်ရင်ကျမပြုံးမိရပြန်သည်မန္တလေးမြို့ဥညိုဒေါ်မြတင်မိသားစုကောင်းမှု300ကျပ်ငွေ300နဲ့ဖျားမုတ်တစ်ဆောင်ဆောက်လုပ်လှူဒန်းခဲ့ရသည့်ခက်ကဖြစ်မိပြောမိတာပြောရတာအခုနေဒီဖရာမုတ်ဝါကိုပြင်ဆင်ပေးပါဟုဆိုရင်ကျမတို့တက်နိုင်မအောင်မိလားမသိတကြံဖရာသည်ကျမတို့ရွာတွင်ရှေးကြဆုံးဖရာဖြစ်သည်ပကံခေဘိတုခလက်ရပုံစံနှင့်အုတ်ချက်ပြားကြီးတွေကအတော့ကိုဆွေးမြင့်နေကြပြီကျမတို့ရွာတွင်တကြံခါရောက်တိုင်းစွန်ကြီးလောင်းညဖရာရည်တက်ပေကြရေရီလောင်းညပတ်ကြနဲ့ပြောစရာနှစ်ဦးကိုဆင်နွှဲတတ်ကြသည်မှာဒီပြန်ဖရာပွဲမှာပဲဖြစ်သည်ဖျားပွဲတော့အမိပြောက်ရဲ့တရားလုံးကတကြံဖျားဟုသာခေါ်ဝေါ်ကြပါသည်ဖျားပေးပပက်လည်းမှာဝင်းရံလျက်ရှိသောတောပရောက်ပင်ကြီးတွေကရွံ့နုတစ်တို့ဖြင့်ရှင်ရှင်ဆိုနေသည်တချို့ကိုင်းများတွင်အဖူးနုကလေးတွေကိုမြင်နေရပြီပွင့်ငိန်တန်းရင်တော့တရောလုံးကြိုက်လောင်တင်းပြန့်ပေရောမြည်